lesson 6မှာ restore လုပ်တယ်เนาะ restore လုပ်ပြီးတော့ကျွန်တော်လေ့လာခဲ့တယ်ပေါ့เนาะအဲ့တော့ lesson 7မှာကျတော့ကျွန်တော်ဘာထပ်ပြောမလဲဆိုလို့ရှိရင်အဲ့ restore ကိုပဲပေါ့เนาะပြောမှဆိုရင်ကျွန်တော်တို့ဒီ lesson 6မှာတော့ပြောထားတဲ့အတိုင်းဆိုလို့ရှိရင် IG store က semantic store ကိုကျွန်တော်သုံးတယ်ပေါ့เนาะအဲ့ semantic store ကတချို့ data sensitive ဖြစ်တဲ့အရာတွေဆိုလို့ရှိရင်သူက accuracy ပေးနိုင်နှုန်းက percentage ကနည်းတယ်ပေါ့နော်အဲ့တော့ဒီ Anthropic scale ထဲမှာသူကဘာထပ်ထည့်ပေးလာလဲဆိုတော့BN25 lexical search ကိုသူကဘာလဲဆို hybrid ပုံစံမျိုးပေါ့နော်ကျွန်တော်ဒီ semantics နဲ့ဒီ BN25 lexical search ကိုသူက hybrid ပုံစံမျိုးနှစ်ခုပေါင်းပြီးတော့ကျွန်တော်တို့ဒီ restore တွေက data တွေကိုဟို extract လုပ်တဲ့အခါမျိုးဆိုလို့ရှိရင်ကိုမေးတဲ့ answer ကအကောင်းဆုံး accurate level ကိုအမြင့်ဆုံးဖြစ်သူကပေးနိုင်တယ်ဆိုတော့recommendation တို့ပေးထားတယ်ပေါ့နော်အဲဒါကြောင့်မို့လဲဒီ lecture ကိုသူ Anthropic ကနေပြီးတော့ထပ်ထည့်ထားတာတွေ့တယ်ပေါ့နော်တက်တွေ့ရဆိုတော့ကျွန်တော်တို့ကဒီဟို456မှာလည်းကျွန်တော်ပြောခဲ့တယ်ဒီ checking တွေလုပ်တယ်เนาะပြီးလို့ရှိရင်embedding တွေလုပ်တယ် embedding လုပ်တဲ့ဥစ္စာတွေ store လုပ်တယ်เนาะ store လုပ်တဲ့နေရာမှာဆိုလို့ရှိရင် database store ကဒီ external online ဖြစ်တဲ့Chroma DB လားပြီးလို့ရှိရင် WebS လားပြီးရင် local မှာသုံးပါလားเนาะဒါတွေကိုကျွန်တော်တို့ရှင်းပြခဲ့ပြီးဖြစ်တယ်ပေါ့နော်ပြီးနောက်တစ်ခုကလေကျွန်တော်သင်တန်းထဲမှာကျွန်တော်ကိုနည်းနည်းမေးနေတဲ့လူတွေရှိတယ်ပေါ့နော်အခုကျွန်တော်တို့ကဒီ AI automation ကဓာရီလားပေါ့နော်ဓာရီလားဆိုတော့ကျွန်တော် sorry တွေကကျွန်တော်တို့ရည်ရွယ်ချက်ကကျွန်တော်ပြောခဲ့ပြီးသားပေါ့နော်ကျွန်တော်တို့အပေါ်ယံမသိပါဘူးဘာဖြစ်လို့ဆိုတော့ဒီအပေါ်ယံကနေပြီးတော့စာကြောင်းတစ်ကြောင်းထည့်ရင်တော့စာကြောင်းတစ်ကြောင်းမှာနောက်ကွယ်မှာဖြစ်ပြနေတဲ့ဒီ backend ဘန်းကိုကျွန်တော်ဦးစားပေးသင်တာဖြစ်တဲ့အတွက်တချို့ကလေးတွေ live မမီတာလေးတွေလည်းရှိကောင်းရှိပါလိမ့်မယ်ဒါပေမဲ့စူးစမ်းပြီးတော့ကိုခံယူချက်ပုံမှာမူတည်ပြီးကိုသွားဖို့တော့လိုမယ်လို့ကျွန်တော်ဒီ ID solution ကနေပြီးတော့ idea ပေးခြင်းတယ်ပေါ့နော်ပြောချင်တာကတော့သူ AI automation ကလေးတွေကဘယ်လိုဖြစ်လဲဆိုတော့ monetization သူတို့စူးစမ်းတယ်ဒီ YouTube တွေ Facebook တွေမှာစူးစမ်းတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ဒီနည်းပညာအပိုင်းတွေကတော့နည်းနည်းလေးတော့ဟိုစင်တူဖြစ်ယူမစင်တူဖြစ်မယ်ဆိုပြီးမှနည်းနည်းတော့ဟိုကွဲပြားခြားနားမှုရှိတာပေါ့နော်ကျွန်တော်တို့ကဒီအတွင်းပိုင်းအသေးစိတ်ကိုတွားနေတာဖြစ်တယ်ပေါ့နော်ဟိုဒီ YouTube ပေါ်မှာ monetization လုပ်တယ် Facebook မှာ monetization လုပ်တဲ့ဒီကလေးတွေဆိုလို့ရှိရင်ဒါလေးတွေနည်းနည်းကွဲပြားမှုရှိမယ်လို့တော့ဟိုကျွန်တော်တို့ဒီပြောလို့ရတယ်ပေါ့နော်ပြောလို့ရတယ်အဓိကလည်းဒီ Facebook ပေါ်မှာ AI နဲ့ပတ်သက်လာတဲ့ AI tools တွေကိုဘယ်လိုသုံးရလဲ AI movies တွေကိုဘယ်လို down ပြီးတော့ကျွန်တော်တို့ဒီ monetization အောင်လုပ်တယ်ဆိုတဲ့ဟို lecture လေးတွေလည်းသင်ထားတဲ့ညီကောင်မောင်တွေအများကြီးရှိပါတယ်။သူတို့လည်းအခုလက်ရှိမှာ run နေတယ်ကျွန်တော်တို့ဆိုလို့ရတဲ့ခါကျရင် monetization စူးစမ်းတယ်ကျွန်တော်တို့အများနဲ့ fee ဖြစ်တယ်။သူတို့တော့မတော်မနေဘူးပေါ့နော်။ဒါပေမဲ့အဲ့လိုသူတို့ရဲ့အားသာချက်နဲ့သူတို့ကကျွန်တော်တို့အပိုင်းတွေနည်းနည်းတော့ကွဲပြားခြားနားမှုရှိကြတာပေါ့နော်။အဲ့ဒါလေးတစ်ချက်ရှင်းပြတာပါ။ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီဟာလေးဒီ lesson လေးကျွန်တော်တို့ဆက်သွားမယ်။ तू ကလည်းဘာပြောရလဲဆိုလို့ရှိရင် IG pipeline နဲ့เนาะ quickly discover that the semantic set ဆိုတာကျွန်တော်ခုနက lesson 6ထဲမှာ semantic test ကိုသုံးရတယ်ဆိုတဲ့အကြောင်းပေါ့เนาะပြီးရင် technique ကို BN25 နဲ့ဒီကောင်ပေါင်းပြီးတော့ accuracy မှန်မှန်ကန်ထုတ်ပေးလို့ရတယ်ဆိုတဲ့အကြောင်းကို तू Anthropic ကနေပြီးတော့ပဲ तू official ရှင်းပြထားတယ်ပေါ့เนาะအဲ့တော့သူကဘယ်လိုဖြစ်လဲဆိုလို့ရှိရင် what happen ဆိုတာဒါ user ရဲ့ဒီ input text ကိုမေးတဲ့အချိန်မျိုးချင်းဒါ semantic set ကိုကျွန်တော်မြင်ခဲ့ပြီးသွားပြီဒါ lesson 6မှာလည်းပြောပြီးသွားပြီ embedding လုပ်တယ် better store လုပ်တယ်เนาะပြီးရင်ကျွန်တော်တို့ကဒီ lesson search 25နဲ့ပေါင်းတယ်เนาะဒါဆို lesson search 25ပြီး result နှစ်ခုကို mark လုပ်ထားတဲ့ result တစ်ခုကိုသူကဘာပြောလဲဆိုလို့ရှိရင်ဒီ hybrid ပုံစံမျိုးဆိုတော့သူကရှင်းပြတာပေါ့เนาะဒီ flow လေးနဲ့တွားမယ်ဒါကကျွန်တော်သိခဲ့ပြီးသား flow ဒီ flow ထပ်ထည့်မယ်ပြီးလို့ရှိရင် mark result ဆိုအောင်ဆက်သွားမယ်ပေါ့သူပြောရတဲ့ရှင်းရှင်းလေး semantic research return and cyber security session မှာနော် cyber security session will just not contain the SCD ID but ဒါတွေသူရှင်းပြတယ်ပေါ့နော်ဒီ final ပြောမယ်ဆိုလို့ရှိရင်ဒီ semantic search ကတော့နည်းနည်းလေး weak ဖြစ်တဲ့အပိုင်းလေးတွေလည်းရှိတယ်ပြီးရင်ဒီ accuracy မှန်မှန်တာလေးတွေလည်းရှိတယ်ဆိုတဲ့အကြောင်းသူရှင်းပြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က hybrid search strategy ကဘယ်လိုလဲဆိုလို့ရှိရင်အဲ့ solution တွေအဲ့ semantic search ကမှန်မှန်ကန်တဲ့ accuracy မဖြစ်တဲ့အရာတွေအားလုံးကို hybrid search strategy ကနေပြီးရှင်းပြပေးတယ်เนาะရှင်းနိုင်တယ်ပေါ့နော် the solution to run both the semantic and lexical search in the parallel เนาะ parallel run လို့ရတယ်ဆိုတဲ့အကြောင်းပြီးရင်ရလာတဲ့ result ကို map လုပ်မယ်ဆိုတဲ့အကြောင်းပေါ့နော်အဲ့ဒါလေးကိုသူထည့်ပြီးရှင်းပြပေးတယ်Okay ဒါဆိုရင်ကျွန်တော်ဒီ semantic search က finds a conceptually related content using embedding ပေါ့နော် embedding lexical search map result အားလုံးပေါင်းပြီးတော့သူကဘာလဲဆိုလို့ရှိရင်ဒီ result ဒီ flow တစ်ခုပုံစံမျိုးကိုအကောင်းဆုံး accuracy ထုတ်ပေးနိုင်တယ်ဆိုတဲ့အကြောင်းကိုသူဒါပြောပြပေးတာပေါ့နော်
okay ဒါပေမဲ့ကျွန်တော်ကဒီ flow တစ်ခုကဘယ်လိုအလုပ်လုပ်လဲဆိုတာတော့ကျွန်တော်သိထားဖို့လိုတာပေါ့နော်ဒါတွေကအရေးကြီးတယ်တချို့ point တွေကကြတော့ဒီစာသားတွေကိုဟိုစာတွေအကုန်လိုက်ဖတ်နေမှအချင်းချင်းကိုသွားခြင်းနဲ့ short note လေးတွေကိုထုတ်ပြီးတော့ဟိုနားလည်အောင်ဟိုလုပ်ပေးနိုင်တာပို့ပြီးတော့ကို set improvement ဖြစ်တယ်ပေါ့နော်မဟုတ်ဘူးဆိုလို့ရှိရင်ဒါကြီးကဟိုperson ဖြစ်တယ်ဆိုတာကျွန်တော်စိတ်နှောက်ယှက်တွေဖြစ်တယ်ပေါ့နော်အများကြီးလိုက်ဖတ်နေလို့ရှိရင်လည်းတကယ်အချိန်ပေးရတဲ့အပိုင်းတွေနဲ့ခု short note ကိုထုတ်တဲ့ပုံစံမျိုးတွေကပိုအဆင်ပြေမယ်လို့တော့ကျွန်တော်တို့တိုက်တွန်းခြင်းတယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင် तू ကဘာလဲဆိုရင် popular algorithm ပေါ့နော် lexical search နဲ့ IRG system ဒါလို့သွားတယ်ဒါဆိုလို့ရှိရင်ကျွန်တော် user input ထည့်တယ်ဒါ user input user question တခုထည့်လိုက်တယ်သူကဘာလို့လဲဆို INIC သူ digit ဖြစ်တဲ့ဒီနည်းနည်းလေးအဲ့လိုပုံစံမျိုးလေးတွေသူမေးတဲ့ခါမျိုးဆိုလို့ရှိရင်ဟိုပြောရမယ်ဆိုရင်နည်းနည်းဒီကောင်ကဒီ happy ကပို့ပြီးတော့ solution ပို့ကောင်းတယ်ဆိုတော့သူပြောပြထားတာပေါ့နော်ဝေးဒါဆိုရင်ဒါလေးကိုကျွန်တော်တို့ထည့်မယ်ဒီလိုလေးဒီ result ပေါ့နော်ဒီ result ကိုကျွန်တော်တို့ကမေးလိုက်တယ်ပေါ့မေးလိုက်တယ်ဆိုလို့ရှိရင် तू ကperformance တိုင်းမဲ့ဒီ embedding process ကြီးကတွားတယ်တွားတဲ့ချိန် तू ဘာပြောလဲဆိုလို့ရှိရင် see the how often the each terms occurs across all documents ဒီ document လေးကိုကြည့်လိုက် A မှာ 10A သလား 10A မှာဆိုလို့ရှိရင် frequent ဘယ်နှလုံးရှိလဲမှာ A တစ်လုံး2လုံး3လုံး4လုံးအဲ့လို frequent ပုံစံမျိုးရှိတယ်ပြီးရင်ဒီကောင်ဆိုလို့ရှိရင်တော့တစ်ခုပဲရှိတယ်သူပြောတာကဘာလဲဆိုရင် 10A မှာ frequency 5က importance က low ဖြစ်တယ်သူကဘာလဲဆိုတော့ frequency များနေတယ်အကြိမ်နဲ့များနေတယ်ဆိုလို့ရှိရင်ဒါ low ဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်ဒါဆိုလို့ရှိရင်ဒါ frequency တစ်ခုပဲရှိရတဲ့အတွက်ဒါ high ဖြစ်တယ်ဒါဆိုလို့ရှိရင်ဒါ BM25 set workflow ရဲ့သူပြောချင်တဲ့ meaning ပေါ့နော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါလည်းသူခုနပြောခဲ့တဲ့ဥစ္စာတွေကိုသူထပ်ရှင်းပြတာပေါ့နော် tokenizer ပြီးလို့ရှိရင် count လုပ်မယ်နော်ပြီးလို့ရှိရင် weight intense လုပ်မယ်နော်ဒါလေးတွေပြီးရင်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒါသူရဲ့ဒီ BM25 ရဲ့ search ခဲ့တဲ့ Python code ပေါ့နော် Python code တို့ embedding code ပုံစံမျိုးလိုပဲကျွန်တော်တို့တွေဒီ code ပုံစံမျိုးနည်းပညာကိုသူတို့ပေါ်ပြထားတာပေါ့နော်ဒီ champion tag ဆိုနောက်ပြီးဒီမှာ store လုပ်မယ်တို့ပြီးရင် search store ဆိုတာကခုနကရှာခဲ့တဲ့ question user question ကိုဘယ်လောက် distance မှာဘယ်လောက် embedding နဲ့ဟို accuracy ဖြစ်တယ်ဆိုတာထုတ်ပေးတာကိုရှာမယ်ရှာပြီးသွားပြီဆိုရင်ကျွန်တော်တို့ print result ထုတ်ပေးမယ်ဆိုတဲ့အကြောင်းရင်းပေါ့နော် okay ဒါကတော့သူရဲ့ notebook ထဲမှာသူ run ထားတာပေါ့နော် run ထားတာသူပြ okay ဒါပြီးနောက်တစ်ခုကသူ့ရဲ့ဒီ BM25 က lexical search ကဘာတွေဒီ what better ဖြစ်လဲဆိုလို့ရှိရင် excel ဆိုတာအကောင်းဆုံးဖြစ်တာပေါ့နော် finding excel max ဆိုတာကအကောင်းဆုံးသူရှာပေးနိုင်တယ် because if the get the higher way to read the specific identity နော် identity ရဲ့ economic command word ဆိုတာကတကယ်ပြောရမယ်ဆိုလို့ရှိရင် command word ဆိုတာဟိုတိကျတဲ့ word တွေကိုပဲသူရှာတဲ့ပုံစံမျိုးကိုသူရှင်းပြတာပေါ့နော်ဒါလေးလည်း Android မှာတော့ဖတ်လို့ရတယ်နော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့တစ်ချက်ဟိုထုံးစံတိုင်းပဲကျွန်တော်တို့ BM25 store ကိုကျွန်တော်တို့ထပ်ပြီးတော့ hybrid search ပုံစံမျိုးနဲ့ကျွန်တော်တစ်ချက်လေးရန်ကြည့်တာပေါ့နော်ရန်ကြည့်တာတော့ဆိုတော့ကျွန်တော်ကဒီမှာပေါ့နော်ဒီ notebook ရဲ့အောက်မှာပဲဒီ new file လေးကို create လုပ်တယ် create လုပ်ပြီးတော့ BM25 IAG hybrid ဆိုပြီးတော့ကျွန်တော်ထပ်ထည့်ပေးထားတယ်ပေါ့နော်ထပ်ထည့်ပေးထားတယ်okay တက်ပေးရတယ်ဆိုတော့ထုံးစံတိုင်းပဲကျွန်တော်တို့ဒီ import OS လုပ်မယ်ပြီးလို့ရှိရင်ဒီ voltage ဒီ package install လုပ်မယ်ပေါ့နော်ဒါလေးတွေတော့လုပ်မယ်ပြီးရင်ဒါ API key เนาะ API key ကိုယ့်ရဲ့ API key ထည့်ပေးရမယ်ပြီးရင် tag checking နဲ့လုပ်မယ်ပြီးရင် embedding function နဲ့လုပ်မယ်ကျွန်တော်တို့ဟိုအရင်ဗီဒီယိုမှာလည်းကျွန်တော်ရှင်းပြခဲ့သလိုပါပေါ့နော်အဲ့ဒါတွေအဲ့ process တွေသွားမယ်ပြီးရင်နောက်တစ်ခုက embedding လုပ်ပြီးသွားပြီဆိုလို့ကျွန်တော် return ပြန်ပေးမယ်နော် return ပြန်ပေးမယ်ပြီးရင် return ပေးတဲ့ဥစ္စာမှန်သမျှကိုကျွန်တော်ဗာလဲဆိုလို့ရှိရင် beta store ထဲသိမ်းလိုက်ပါမယ်နော်ဒါတွေကအားလုံးရှင်းပြခဲ့ပြီးသားနော် beta store ထဲသိမ်းလိုက်တယ်အဲ့ beta store ထဲမှာမှခုနပြောခဲ့သလိုပေါ့ဒီ online platform သုံးခြင်းနဲ့ကိုယ့်ရဲ့ policy တွေ MD file တွေ CSV file တွေအများများတယ်ဆိုလို့ရှိရင်တော့ external platform ဖြစ်တဲ့Wavia တို့နော်ပြီးလို့ချင်း Chroma DB တို့သုံးဖို့တော့လိုတာပေါ့နော်okay ဒါဆိုရင်ဒါပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ hybrid search ဆိုတဲ့ဒီအရာမျိုးကဒီမှာ BM25 lexical search engine ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ထပ်ထည့်ထားတယ်ပေါ့နော်ထပ်ထည့်ထားတယ်ဒီကောင်လေးကဟိုကျွန်တော်ခဏလည်းပြောတယ်ပေါ့နော်ဟိုကိုယ်တိုင်ရေးတက်ဖို့လိုလားဆိုတော့လေကိုယ်တိုင်ရေးတက်ဖို့လိုရင်တော့ကိုယ်တိုင်ရေးတက်ခဲ့ရင်တော့အကောင်းဆုံးပေါ့နော်ဟိုပြောမှဆို exception နဲ့ပေါ့ဒါပေမဲ့ကျွန်တော်တို့ကြတော့ AI မေးလိုက်ပါเนาะတချို့အမသိ AI မေး AI ကနေပြန်ပြောလာတဲ့ကုတ်မှန်သမျှကိုကျွန်တော်တို့နားလေတယ်ဆိုလို့ရှိရင် travel shooting လုပ်တဲ့နေရာမှာတော်တော်အဆင်ပြေသွားပါလိမ့်မယ်ဒါပေမဲ့နားလဲတာနဲ့နားမလဲတာနဲ့ဘာကွာလဲဆိုလို့ရှိရင်တော့ AI ကိုခိုင်းမှုအတွက်ကအဲ့ကုတ်တွေကိုနားလဲဖို့လိုတယ်ကိုယ့်ရဲ့ background job ကိုနားလဲဖို့လိုတယ်အဲ့ဒါမှလည်း AI ကိုခိုင်းတဲ့အခါကျတော့ AI ကိုယ့်ရဲ့အကောင်းဆုံး assistant ဖြစ်မှာမဟုတ်ဘူးဆိုလို့ရှိရင်ဟိုပြောမှဆို AI နောက်ကိုလိုက်ရမှာလား AI ကဟိုကျွန်တော်တို့နောက်ပြန်လိုက်မလားဆိုတာဟိုလိုနေသေးတာပေါ့နော်အဲ့လိုလေးတော့နည်းနည်းလေးကွဲပြားခြားနားမှုရှိဖို့လိုတယ်
ဒါကြောင့်မို့လဲကျွန်တော်တို့ရဒီ Python code တွေကိုစပြီးတော့ run တာ AI automation system အောက်မှာဒါတွေကိုကျွန်တော်ပြောခဲ့တယ်ဆိုတော့ backend တွေကိုကျွန်တော် UTP ပြောခဲ့တယ်ဆိုတာဒီအကြောင်းရင်းတွေကြောင့်ကျွန်တော်တို့ရည်ရွယ်ချက်ပေါ့နော်ဒါ ID solution ရတာရည်ရွယ်ချက်ပေါ့ okay ဒါဆိုလို့ရှိရင်ဒါတွေကတော့ကျွန်တော်တို့ဒီ function တွေပါမယ် function တွေပါပြီဆိုလို့ရှိရင်တော့ဒါ parameter တွေပေါ့နော်ကျွန်တော်ရှင်းပြခဲ့ပြီ parameter တွေ sub တွေပါမယ် document token size တွေပြီးနောက်တစ်ခုကဒီမှာလဲသူ့ရဲ့ဒီဟာတွေပေါ့ဗျာသူပြောရမယ်ဆိုရင်သူရဲ့ semantic search ကဟို semantic search တော့ဖြစ်တယ် DBM25 RAT ကသူရဲ့ဒီ operation system တခုကို AI က generate လုပ်ထားတာပေါ့နော်ဒါတွေเนาะအဲ့လိုပုံစံမျိုးလေးclass builder အတွက်เนาะ class builder အတွက်ဒါတွေကဗာလဲ sub တွေဒါတွေအရေးကြီးရเนาะအဲ့ဒီဟာokay ပြီးလို့ရှိရင်လည်းဒါလည်းခုနပြောသလိုပါเนาะဒီ function တွေထည့်ပေးထားတယ် okay เนาะဒါလေးတော့နည်းနည်းလေး live ဖတ်ကြည့်ပေါ့နော် live ဖတ်ကြည့်ဒီမှာတော့ဒါတွေတော့နည်းနည်းထပ်ပြီးဒီတော့သိမရှင်းပြတော့ဒါဆိုတော့ဒါဆို loop တွေသွားတယ်နောက်ပြီးသွားပြီဆိုလို့ရှိရင်သူကဗာလဲဆိုလို့ရှိရင်ဒါတွေကဒီကိန်းဂဏန်းတွေတွက်တဲ့ပုံစံမျိုးတွေပေါ့နော်ကိန်းဂဏန်းမျိုးတွေတွက်တယ်ဒါ frequency တွက်တယ်ဆိုတာကဒီပြောမယ်ဆိုလို့ရှိရင်စာသားဘယ်နှကြောင်းရှိတယ်ခုန A ဆိုရင် A ဘယ်နှလုံးရှိလဲပေါ့နော် A 5လုံးရှိလား A 6လုံးရှိလားအဲ့ဒါလေးတွေသူကဟိုတွက်ထားတာပေါ့နော်ပြီးရင်သူကနောက်တစ်ခုကလေကျွန်တော်ပြောဖို့တစ်ခုမေ့သွားတယ်အဲ့ဒါပြီးသွားရင်သူ့ရဲ့ process တစ်ခုရှိတယ်သူ့ရဲ့ process က nomination လောက်တာရှိသေးတယ်ဗျနေဒီထဲမှာခဏလေးကျွန်တော်ဒီမှာ wifi နည်းနည်းလမ်းဝေးနေ okay ခဏလေးစောက်ပြပါနော် hotspot နဲ့ပြန် share ပေးပါWe now have an implementation for semantic search and an implementation for lexical search. Hybrid session. Iteration of our RAG pipeline put together. nomination လုပ်တဲ့အပိုင်းလေးတွေလည်းရှိတယ်ပေါ့နော်အဲ့ဒါလေးတွေတော့နည်းနည်းတော့ထပ်သိထားဖို့လိုတယ်ပေါ့အဲ့ဒါလေးပြောချင်တာပါเนาะ nomination ရှိတယ်သူရဲ့တော့ဟိုဒါလေးတော့နည်းနည်းလေးသူနောက်ွယ်မှာ run ရတဲ့ဒီ mathematics ပုံစံမျိုးဆိုင်ရာလေးတွေတွက်ချက်မှုလေးတွေပြီးဟိုဟာပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုဟာလေးရှိတယ်ပေါ့နော်ဟိုသူရဲ့ theory ပုံစံမျိုးလေးရှိတယ်ပေါ့နော်အဲ့ဒါလေးတော့နည်းနည်းလေးလိုက်တော့နည်းနည်းလေးလိုက်ဖတ်ရမယ်ပေါ့နော်okay ပြီးရင်နောက်တစ်ခုကဘာလဲဆိုရင် hybrid search fusion ဆိုတာကဒါရှာပြီးပေါ့နော် VN store ပြီးလို့ချင်း chunk အပိုင်းတွေမှာရှာမယ်ကျွန်တော်တို့ data store ထဲမှာရှာမယ်ပြီးရင်ဒီရှာခဲ့တဲ့ဥစ္စာတွေမှန်သမျှကို loop တွေသွားမယ်ဒါဆိုရင် weight ဆိုဒီမှာဆို weight PM25 ဆို loop တွေသွားမယ်ပြီးရင်နောက်တစ်ခုကဘာရေးကြည့်လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ data file เนาะ data file ရှိတဲ့နေရာကိုညွှန်ပေးမယ်ဒါတွေ chunk တွေထည့်လုပ်တဲ့အပိုင်းတွေပေါ့နော် data store ပြီးချင်း index user question user question ဒါဆိုရင် user question ပြီးသွားလို့ရှိရင်ကျွန်တော် print ထုတ်ပေးမယ်။ okay ကျွန်တော်စတစ်ချက်ကြည့်လိုက်မယ်နော်။တစ်ချက် run ကြည့်လိုက်မယ်။ okay အဲ့ဒါတော့ထွေထူးမရှိဘူးဒီမှာအမှန်ကြည့်လည်းပေါ်သွားပြီဆိုတော့ကျွန်တော်ကြည့်မယ်ပေါ့နော်ဒီ user question ကကျွန်တော်ဗာမေးသွားလဲဒါဆိုလို့ရှိရင် what are the key the finding in the report ပြီးလို့ရှိရင် hybrid scoreက 2.006 က6ဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်ဒီကျွန်တော်မေးတဲ့မေးခွန်းကိုသူပြန်ဖြေသွားတာပေါ့နော်အဲ့လိုတွေတက်ရှိတယ်ပေါ့နော်အဓိကကတော့သူကပြောသွားတာဒီ semantic ကကြတော့တချို့နည်းနည်းလေးအဲ့လို sensitive ဖြစ်တဲ့ data မျိုးတွေမှာဆိုလို့ရှိရင် accuracy မမှန်နိုင်ဘူးအဲ့တော့သူကဘာလဲဆိုလို့ရှိရင် anthropic scale က highly recommended ပေးတာ BN25 နဲ့ semantic နဲ့ပေါင်းပြီးတော့ hybrid solution ပေါ့နော် hybrid solution တခုဆိုလို့ရှိရင်ကိုရှာတဲ့ဒီ result က accuracy level မြင့်နေဆိုတဲ့အကြောင်းသူကဒီ anthropic ကနေပြီးတော့ဒီပြောထားတာပေါ့နော်ပြောထားတယ်ဒီ anthropic ကနေပြီးတော့ပေးတဲ့ကျွန်တော်တို့ဒီဟိုကတော့ဒါဒီ file တော့ရှိတယ်ဒီ file နဲ့လည်းစမ်းလို့ရတယ်ဆိုပေမဲ့ကျွန်တော်တို့ကအရင်လုပ်ခဲ့တဲ့ဒီ chunking တွေ embedding process တွေကကြတော့ run မိသားဖြစ်နေတဲ့အတွက်ဒီ code တွေကအရင်လွဲနေမှာဆိုလို့เนาะကျွန်တော်နီးဟန်နဲ့ပဲတစ်ချက် AI မေးပြီးတော့အကောင်းဆုံးဒီ visualization ဖြစ်အောင်ဒီ user တွေစမ်းလို့ရအောင်ကျွန်တော်တို့ဒါပြောပြခဲ့တဲ့ lecture တစ်ခုပေါ့နော် okay
ရမယ်လို့မျှော်လင့်ပါတယ်နော်